ပြေလဲနိုင်တာတွေပြေလဲနိုင်အောင်ကိုကြိုးစားခဲ့ပြီးမှစံကျင်ဖက်လန်းလျှောက်ခါသွားကြသည်မနှင်းစီရဲ့ချိန်မလုံးခင်မှာဒီလိုအချင်းမျိုးအဖြစ်ဆုံးမှန်သိခဲ့ရင်စာချိန်ကလေးကအချစ်တွေမပေးဘူးလေမနှင်း